လိုက်ပါတယ်ရှင်ဒီတစ်ခါကနခင်ဒီ right behind ကလောမှာဘာလုပ်ခဲ့လဲဆိုတော့ပြည့်သက်ဒီမှာဖြစ်ပါတယ်ပထမကတော့ right behind ကလောမှာ right လေးစီးခဲ့တယ်အခု right behind ကလောကိုဒုတိယကျင်ပြန်ပြီးတော့ရောက်ရှိနေပါပြီဘာလို့ဖို့လဲဆိုတော့ကရက်လေးစီးဖို့ဖြစ်ပါတယ်ရှင်ကဲအားလုံးပြည့်သက်တွေလိုက်ရခံစားကြပါအောင်နော်ဒီကလူးချနေတော့နခင်တို့ဒီကရက်လေးကိုစတော့စီးပါဖြစ်ပါတယ်ဒီကရက်လေးဟာဆိုရင်နခင်တို့တနိုင်နဲ့တနိုင်ခွဲစီးရမှာဖြစ်ပါတယ်ခုမြင်တဲ့အတိုင်းပဲရေကလည်းအရန်ကြည့်နေတယ်အရန်လည်းအေးတယ်ပြီးတော့ရေမကူးတက်တဲ့သူတွေဘာမှကြောက်စရာမလိုဘူးနခင်တို့ဘာလို့ထားမလဲနခင်တို့ live jacket တော့ဝတ်ဆင်ထားမှာဖြစ်ပါတယ်နခင် live ပြောကရက်ဒီလိုက်စီးကြအောင်ကဲဒါကတော့နက်ခင်တို့စီမဲ့ကရက်လေးဖြစ်ပါတယ်ဒီကရက်လေးရဆိုရင်လူတစ်ယောက်လည်းစီးရတယ်လူတစ်ယောက်ကနေပြီးတော့3ယောက်စီးလို့ရမှာဖြစ်ပါတယ်ကဲဒီကတော့ကိုရိုင်းလိုလို့ရအောင်စီးနေတာဖြစ်ပါတယ်ရှင်ကဲ safety first ဆိုတဲ့အတိုင်းနက်ခင်တို့လိုက်ချက်ကိုစီးမှာဖြစ်ပါတယ်ဒါတော့ဒီစီးလို့ပြန်ဒီကရက်လီလော်တဲ့ချိန်ကမှတ်ထားမှာနှစ်ချက်ပဲရှိရတယ်သူကလော်တဲ့ချိန်ဆိုရင်သူကဘယ်လိုလော်ညာကိုသွားတယ်ညာကိုလော်ဘယ်ကိုသွားတယ်ဒါပေမဲ့အခုကြီးပါရပြီဆိုတော့တက်ကိုနှစ်တစ်ဖက်ကိုသွားတယ်ဥပမာညာဖက်ကို꿰မှဆိုညာတက်ကိုညာဖက်နှစ်လိုက်သူ့ဘယ်လိုလေယာ꿰သွားတယ်ဘက်ဖက်ကို꿰မှဆိုတက်ဖက်ကိုနှစ်လိုက်လေယာဘက်ဖက်ကို꿰ထားတယ်အဲ့ဒါလေးပဲကျွန်တော်လော်နေ9မိနစ်လောက်ဆိုအသားကျသွားတယ်ဟုတ်ကဲ့အခုတော့ experience ပေါ့နော်ပထမတော့တိတ်တော့မလို့တက်တယ်ပြီဟိုတောင်ကက်လက်ဒီတောင်ကက်လိုက်တော့ခုလောလောဆယ်ဖြစ်နေပါတယ်